င်္ဂလာပါနိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ29ရက်နေ့အတန်းလွင့်အစီအစဉ်လေးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်ကျမအာမီပါဒီနေ့သတင်းတွေတဲမှာတော့ချင်းပြည်နယ်တွန်းဆန်မြို့မှာခရီးရဓမ္မအမှုတော်ဆောင်ဆရာတယောက်ကို Zoomi Revolutionary Army လက်နက်ကင်အဖွဲ့ကရိုက်နှက်ခဲ့ပါတယ်။ခရီးနီပြည်နယ်လွိုက်ကော်မှာတော့လုပ်ငန်းရှင်တချို့ဟာမီတာကားကိုကြက်သိန်း30ကျော်အထိပေးဆောင်နေရပါတယ်။သတင်းလွှာတွေတဲမှာတော့ထန်တလန်မြို့ကစစ်ကောင်စီရဲ့တပ်ရင်းစခန်းကို CNF CNA ဦးဆောင်တဲ့ချင်းပူပေါင်းတပ်ကမနေ့ကစီးနင်းတိုက်ခိုက်ရာမှာတနေကုန်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တဲ့အကြောင်းသတင်းပေးပို့ကြရခိုင်မှာငှက်တိုက်ကိုစီးပွားဖြစ်ထုတ်လုပ်နိုင်ဖို့ဘာတွေလိုအပ်နေပါသလဲဆိုတာနဲ့ပုဂ္ဂလိကကျန်းမာရေးဝန်ထမ်းတွေကိုဝင်ငွေခွန်ထပ်ခေါက်သွားမယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါ रे အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမိန်ကနေတင်ဆက်ပေးသွားမှာပါချင်းပြည်နယ်တွန်းဆာမြို့မှာခရီးရန်ဓမ္မဆရာတယောက်ကို Sumi Revolution Army ZRA လက်နက်ကင်အဖွဲ့ကရိုက်နှက်ခဲ့တယ်လို့တွန်းဆာမြို့ကဒေသခံတွေကပြောပါတယ်။ရိုက်နှက်ခံရတဲ့သူဟာတွန်းဆာမြို့နယ်ဇာဆန်ကျေးရွာက EPC ဖျားကျောင်းကတင်းအုပ်ဆရာဘန်ဘီဆိုသူဖြစ်ပြီး ZRA လက်နက်ကင်တပ်ဖွဲ့ဝင်တွေတွန်းဆာမြို့ပေါ်မှာကင်းလဲနေတဲ့ပုံကိုဖုံးကင်မရာနဲ့ရိုက်ထားပြီးသူ့အသိမိတ်ဆွေတွေကိုပို့ပေးခဲ့ရကနေ online ပေါ်မှာစစ်ကောင်စီနဲ့ ZRA ပူးပေါင်းတပ်ဆိုပြီးပြန့်နှံ့ခဲ့တာကြောင့်ရိုက်နှက်ခံရတာလို့ရိုက်နှက်ခံရတဲ့သူတွေနဲ့ရင်းနှင်းတဲ့သူတွေကပြောပါတယ်အခုလို့ရိုက်နှက်ခံရတာကြောင့်ခေါင်းနဲ့နောက်ကျောဖက်တန်ရအနှဲငယ်ရရှိပြီး inner detail ကဆေးရုံကိုကိုတိုင်ဆိုင်ကမောင်းပြီးသွားရောက်ကူးသနေတယ်လို့လည်းသိရပါတယ်ကယားခရီးနီပြည်နယ်လွိုက်ကော်မြို့မှာလုပ်ငန်းရှင်တချို့ဟာမီတာခါကိုကြက်သိန်း30ကျော်အထိပေးဆောင်နေရတယ်လို့ပြောပါရီကိုဗစ်ကာလအာဏာမသိမ်းခင်အချိန်မှာကြာတင်တဲ့မီတာခါပြန်ပြန်နဲ့တွေ့ယူပြီးနောက်ပိုင်းအိမ်တန်းရအရောက်သွားမကောက်နိုင်တဲ့အချိန်တွေမှာဆိုရင်လည်းအဲ့ဒီကြာတင်တဲ့ပြန်ပြန်နဲ့ပဲတွေ့ပြော်ယူတာကြောင့်ကြာတင်တာထပ်ပို့ပြီးတော့များနေတာလို့ဆိုပါရီလွိုက်ကော်မြို့တွင်းမှာတော့ရက်ကွက်တစ်ခုနှစ်ခုသာမီတာစာရွက်တွေပုံမှန်ရောက်ပြီးမျိုးစုံရက်ကွက်တွေမှာတော့မီတာစာရွက်တွေမရောက်ဘူးလို့ဆိုပါတယ်ပြီးခဲ့တဲ့2022ခုနှစ်နှစ်ကုန်ပိုင်းမှာစစ်ကောင်စီလက်အောက်ခံလက်စစ်စွမ်းအင်ဝန်ထမ်းတွေကအိမ်တိုင်းရာအရောက်မီတာခဆောင်ဖို့လာပြောတဲ့အခါမှာတော့မီတာခကိုနှစ်နှစ်စာတစ်ခါတည်းပေါင်းဆောင်ရတယ်လို့မျိုးကန်တယောက်ကပြောပါတယ်စကိုင်းတိုင်းထီးချိုင်မြို့နယ်မှာလွယ်ကောတက္ကသမူပုံမူးချုပ်မြတ်မင်းမိုးဂျီ2099ရဲ့တပ်သုံးပစ္စည်းတွေနဲ့အိမ်ထောင်သုံးပစ္စည်းတွေကိုဒီလအစောပိုင်းမှာတင်ဆက်ရမိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကမနေ့ကတရင်ထုတ်ပြန်ပါတယ်ပြည်ထုကာကွယ်ရေးတပ်မတော် PDF အမှတ်1စစ်တေတာပြည်ထုကာကွယ်ရေးအဖွဲ့ဒီချိုင်ဘကဖာကနေပြီးဒီချိုင်မြို့နယ်မှာကုန်ကားတွေကိုစစ်ဆေးနေစဉ်ရေအမှတ်ကြည့်ပြီး5491ကနေတိန်စီရမိခဲ့တာဖြစ်တယ်လို့လည်းပြောပါတယ်လွယ်ကော်ကနေတနိုင်းကိုတက်ပြောင်းရွှေ့လာတဲ့ပုံမူချုံမြမင်းမိုးဟာဒေတာကုကဲမှုစစ်ဌာနချုပ်လွယ်ကော်ရဲ့ဒေတာကုကဲမှုစစ်ဌာနချုပ်မူဒါကာဆမှုအဖြစ်ကနေဒေတာကုကဲမှုစစ်ဌာနချုပ်တနိုင်းကိုဒါကာဆမှုအဖြစ်ရွှေ့ပြောင်းလာတာဖြစ်တယ်လို့လည်းသိရပါတယ်တင်စေရမိတဲ့ပစ္စည်းတွေကတော့စစ်ယူနီဖောင်းအစုံ90 5.56G 469တောင်းလက်ပစ်ပုံး5လုံး12ဘင်းကားတစ်စီးဖက်စာပို73လုံးဂျမ်မာ1လုံး TYT ဆက်တွေရေးဆက်4လုံး PC ကွန်ပျူတာ1လုံးစတာတွေအပြင်စုတစိတ်တွေနဲ့တခြားတော့ပစ္စည်းတွေကိုလည်းတင်စေရမိခဲ့တယ်လို့လည်းဖော်ပြထားပါတယ်ကရင်မျိုးသားအစည်းအုံး KNU ညောင်လေးပင်ခရိုင်တဲကိုစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရသာပြည်သူ၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်တချို့လည်းထိခိုက်ပျက်စီးခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဩဂတ်လ25ရက်နေ့နေ့လယ်7နာရီအချိန်လောက်ကမုံမြို့နယ်အခြေဆိုင်စစ်ကောင်စီရဲ့ခြေမြန်တပ်ရင်းခမာယ439တပ်ရင်းကနေလက်နက်ကြီးနဲ့6လုံးပစ်ခတ်ခဲ့တဲ့အတွက်ငမြစ်ချင်းရွာမှာရှိတဲ့ဒေသခံတွေရဲ့နေအိမ်တွေထိမှန်ပျက်စီးခဲ့ရတာလို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်အဲ့ဒီမနက်9နိုင်အချိန်လောက်မှလည်းရွှေကျင်မြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်ခြေလင်းတပ်ရင်းခလာရ246ကပ
ปิ้งซะลงมาฉีฉาปรอชုံเอ็นยัวเรโกแลเนจีเนี่ยปิดไข่ยามารอเนเอ็งตะลงที่ไก่เป็ดสีแก่ปีวันชั้นยัวเรจ้ายောက်ปอกกวยหมู่มารอที่ไก่เป็ดสีหมู่ชิมิชิโกส่งซ้านนี่เซ่ဖြစ်တယ်လို့ ခုနားဆင်ကြရတာကတော့ဘီအန်အိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:25ဆက်9မိနစ်ကနေ9:25အထိ25မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါချင်းပြည်နယ်ထန်တလန်မြို့ကစစ်ကောင် ကျွန်တော်တို့ကတော့ဒီကြာတော့ပြောလို့မရဘူးတနေ့ကုန်နီးပါးဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီဟာထိခိုက်ဒဏ်ရာရရှိသူနဲ့သေဆုံးသူတွေကိုလူနာအသင်စစ်ကား3စီးအပါအဝင်အယံကား2ချို့နဲ့ထန်တလန်ကနေဟာခါဘက်ကိုတယ်ဆောင်သွားတာကိုမြင်တွေ့ရတယ်လို့စလိုင်းတင်နီကပြောပါတယ်ခင်အမျိုးသားတမတော် CNA ကျွန်တော်တို့ကလည်းလည်းတချို့ရရှိနေတာပါတယ်ကျွန်တော်တို့ကတော့ကွန်ဖာမ်လုပ်ရတယ်ဖြစ်တယ်ဒါပေမဲ့အဲ့ဒါတိုက်ပွဲတော့ဆက်လက်ပြီးတော့ချင်းနဲ့အနေထားမှာရှိတယ်ပေါ့နော်အဲ့ဒါတော့ပြရတယ်သင်ထားတယ်ကျွန်တော်တို့ကကောင်းဆုံးပြောင်းဆက်လက်ပြီးတော့သင်ထားပါတယ်ပေါ့နော်ထန်တလန်မျိုးစစ်ကောင်စီရဲ့ဟောင်ကာဘုံတခန်းကိုအော်ဂူလာ14ရက်ကချင်းမျိုးတပ်တအု CNF CNA CDF ထန်တလန် CDS ဇုံဖေး CDS ဝါငိုရန်ပူပေါင်းတပ်ကစီးနှင်းတိုက်ခိုက်ရာမှာစစ်ကောင်စီတပ်သား3ဦးသေဆုံးပြီး2ဦးကိုအချင်းဖမ်းမိခဲ့ပါတယ်အဲ့ဒီတိုက်ပွဲမှာ RPG 2လက်တနက်3လက်အပြင်အခြားလက်နက်ခဲယံတွေကိုချင်းပူပေါင်းတပ်ကတင်းစီရမိခဲ့ပြီးစစ်ကောင်စီတပ်ကထိခိုက်ဒဏ်ရာအများအပြားရရှိတဲ့အတွင်ဟာခါဆေးုံမှာကုသနေရတယ်လို့သိရပါတယ်ရခိုင်ပြည်နယ်မှာညက်တိုက်ထုတ်တဲ့ဇီဝဇိုးညက်တွေမွေးမြူပြီးညက်တိုက်ကိုစီးပွားဖြစ်ထုတ်လုပ်နိုင်ဖို့ကြိုးပမ်းလာခဲ့တာခုနှစ်နှစ်လောက်ရှိလာနေပြီဖြစ်ပါတယ်ဒါပေမဲ့အခုချိန်ဒီကုန်ကျန်းအဖြစ်ပဲထုတ
မှာ KSW နှင်းအောင်တို့အပါအဝင်စီဇိုးငတ်မွေးမြူရေးလုပ်ငန်း၄ခုအထိရှိပြီးတော့တချို့မှာလွန်ခဲ့တဲ့9နှစ်ကတည်းကလုပ်ကင်လာကြတာလို့သိရပါတယ်။နှင်းအောင်အမတ်တစိမ့်နဲ့ထုတ်လုပ်တဲ့ငှက်တိုက်လုပ်ငန်းကသာငှက်တိုက်အရေးပလင်းတွေအထိထုတ်လုပ်နိုင်ပြီးကြံလုပ်ငန်းတွေကတော့ကုန်လျှော့အဖြစ်ထုတ်လုပ်ဖို့အတွက်အများကြီးလိုအပ်နေသေးပဲလို့လုပ်ငန်းရှင်တွေကပြောကြပါတယ်။ကျွန်တော်တို့ရောင်းရတွေရတော့တကယ်ရှိပါတယ်ဒါပေမဲ့ကိုယ့်ရဲ့ထွက်ခွန်းကတကယ်နင်းနေနင်းနေတဲ့သဘောပါပဲကိုယ့်လက်ရှိကတော့တခြားသက်ကို4000ရောင်းပါတယ်ပိနေသေးသေးပေါ့ဒီလုံငန်းငှက်တိုင်းဟိုမွေးမြူတဲ့လုံငန်းကို
ကျွန်တော်တို့တကယ်ပြန်ချာလူတွေအများကြီးမွေးနေချင်တယ်ခင်ဗျာကျွန်တော်ရခိုင်ပြည်နယ်ထဲမှာသူကျင်မြို့နယ်တွေမှာလည်းဟိုဒီမှတ်တွေရှိရပါတယ်သူပြည်နယ်ကောင်းရိုးတဲ့နောက်ဆောင်မြို့တိုင်းမှာရှိပါတယ်ခင်ဗျာသူတို့ဒီဟာတွေကိုဟိုတီးသားအဆောက်အဦဆောက်ပြီးတော့မွေးမယ်ဆိုလို့ရှင်တို့အခုရအဆောက်ရတန်ဖိုးကတော့ဟို3000ချီနေတာကိုအခုဟိုအဆောက်အဦတန်ဖိုးတွေကကြီးတဲ့ခါကျတော့အခုကလက်ရှိအဆောက်အဦတွေရှိပြီးသားအပေါ်ဆုံးထားတော့အဲ့ဒီနှစ်ထပ်ပဲရှိပြီးသုံးထပ်ပဲရှိပြီးအပေါ်ထပ်တွေမှာအတူမပြူတဲ့အထပ်တွေမှာအဲ့လိုငှက်တွေကိုဟိုထုံထင်းထင်းနဲ့ဟိုထင်းထင်းပြီးတော့ဒီလုပ်ငန်းကိုလုပ်မယ်ဆိုရင်တော့ကျွန်တော်တို့ရခိုင်ပြည်နယ်ဝန်ကြီးတစ်ခုတို့မှတော့သိကြတယ်ကိုတဘောဝငှက်တိုက်ကုန်ကြမ်းတွေကိုကြောက်ဖြူမျိုးကဟိုတယ်နဲ့စားတောက်ဆိုင်လုပ်ငန်းဈေးကွက်တွေမှာတစ်ကြက်သားကို4000ဈေးပေါက်ပြီးတော့တပိတ်တော်သိန်း40လောက်အထိရှိတယ်လို့သိရပါတယ်ဈေးဝဆိုးငှက်တွေဟာသူတို့ရဲ့အတိုက်ကိုကြောက်ဆောင်အမြင်တွေပေါ်ကကြောက်ကူနေရန်တွေမှာဆောက်လုပ်လေးရှိကြပါတယ်အတိုက်ကိုသူတို့ရဲ့အန်ဖက်နဲ့ပြုတ်လုပ်ပြီးအဲ့ဒီအတိုက်ကိုငှက်တိုက်လို့ခေါ်ကြတာဖြစ်ပါတယ်ငှက်တိုက်ဟာနာတာရှည်ယောဂါရှိသူတွေတက်ကြီးရွေအိုတွေအာအံကုန်ခဲနေသူတွေအတွက်ဈေးဖက်ဝင်ပြီးအင်အားပြည့်စေတယ်လို့ယုံကြည်ကြပါတယ်စီဝဇုံငှက်တွေကိုအပူပိုင်းဒေသကျုံစုနဲ့ပင်လေကမ်းရိုးတန်းတွေမှာတွေ့ရပြီးပသိမ်မြို့ရဲ့အနောက်ဘက်ကမ်းခြေအလွန်ကကျုံနေတနင်္သာရီကမ်းကျင်းနဲ့ဘိတ်ကျုံစုတွေကနေရာအနှံ့ပြမှာတွေ့ရတတ်ပါတယ်။အဲဒီငှက်တွေကိုပြည်တွင်းမှာအသုံးပြုရုံသာမကပြည်ပကိုပါတင်ပို့ရောင်းချနေရတာမို့နိုင်ငံခြားဝင်ငွေရစေနိုင်တယ်။သဘောဝဇီဝသယံဇာတာဖြစ်ပါတယ်။ပုတ်ကလိကကျန်းမာရေးဝန်ထမ်းတွေကိုလာမယ့်စက်တင်ဘာလ၁ရက်နေ့ကစပြီးတော့ရရှိတဲ့လစာငွေအပေါ်ဝင်ငွေကို200ခိုင်နှုန်းစတင်ကောက်ခံသွားမယ်လို့စစ်ကောင်စီရဲ့စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနကထုတ်ပြန်လာပါတယ်။ဘသူတွေအခွန်ဆောင်ရမှာလဲပြည်သူလူထုကရောဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဝင်ပြီးလာနိုင်တယ်လဲဆိုတာတွေကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကစူးစီးထားပါတယ်ရှင်။အဲ့ဒီညွှန်ကြားစာမှာတော့ပုဂ္ဂလိကကျန်းမာရေးလုပ်ငန်းတွေမှာကျန်းမာရေးစောင့်ရှောက်မှုပေးသူတွေကိုအခကျင်းငွေပေးချေရမှာစေယုံစေကန်းနဲ့ကျန်းမာရေးလုပ်ငန်းတွေကဝင်ငွေခွန်200ခိုင်နှုန်းထုတ်ယူထားဖို့ပါဝင်ပါတယ်။နှုတ်ယူထားတဲ့ဝင်ငွေခွန်200ခိုင်နှုန်းကိုနှုတ်ယူထားတဲ့နေ့ကစပြီး15ရက်အတွင်းငွေလက်ခံရရှိထားသူဒါမှမဟုတ်ကျန်းမာရေးစောင့်ရှောက်မှုပေးသူအမည်နဲ့သက်ဆိုင်ရာမြို့နယ်အခွန်ဦးစီးဌာနမှယုံအလဲအလတ်အခွန်ထမ်းများဆိုင်ရာအခွန်ယုံနဲ့အခွန်တန်းကြီးများဆိုင်ရာအခွန်ရုံးတွေရဲ့ဘဏ်ငွေစည်းရုံးကိုပေးသွင်းရမယ်လို့ဆိုပါတယ်။ပုဂ္ဂလိကဆရာဝန်တဦးကတော့စစ်ကောင်စီရဲ့ဝင်ငွေခွန်ကောက်ခံမှုကြောင့်လူနာတွေစေဝါကုသစီအတွက်ကုန်ကြစိတ်ပုံမမြင့်တက်လာတယ်လို့တန်လွင်တိုင်းကိုပြောပါတယ်။အပြင်ကိုယ့်အကူစီကန်းထိုင်တဲ့လူတွေဆိုတော့သူတို့ကဟိုအနေတစ်ခါသူတို့အခွန်သိမ်းဖို့ဆိုပြီးတော့ဟိုအမြတ်ခွန်ဖော်ဖို့ဆိုပြီးတော့စာပို့တယ်ပေါ့။အဲ့ဒါပြီးအခွန်ရုံးမှသတ်သွင်းရတယ်။အဲ့ဒီကုန်ကံလေးသွားတာပေါ့။ဆရာဝန်ရိုးဆရာဝန်ဆိုရင်တစ်မျိုးသူကတော့အထူးကူဆရာဝန်ဆိုရင်တစ်မျိုးနောက်လို့ဆေးရုံဈေးကမ်းတွေမှာဆိုင်းဘုတ်တက်တာလည်းဆိုလို့ရှိရင်အဆိုင်ဘုတ်ဘယ်နှခုတက်တာလဲပေါ့ဆေးဈေးကမ်းမှာဘယ်နှခုတက်တာလဲအဲ့ဒီကုန်ကံတွေတာလဲအဲ့ဒါလည်းအခုတေးသေးသေးတဲတော့ဝယ်နားမလဲလေအဲ့ဒီဆိုင်ရောပေါ့လေအဲ့ဒီအကောင်ကောင်းမှဆိုတဲ့ဟာကျွန်တော်တို့ကတော့ပုံမှန်အကောင်ဆောင်မှာပဲလေမြေတိုင်းသူဒီနေ့တခါကောင်းလာတယ်ဟောလာအခွန်ပေးနေတယ်ဗောဒီအခွန်ကြတော့ဘယ်လိုလာမလဲမသိသေးဘူးအခွန်ပေးရရောပုံအကုန်ကြများမှာဗောစေကံပြရတဲ့ခါကျတော့ရှိရင်နောက်ဆုံးအရင်ဆက်လိုက်တော့ကုန်လာလူလာပဲဗောဆရာဝန်ကတော့အိတ်ဆိုင်ပြီးတော့အခွန်ပေးဖို့မရှိဘူးသူအခွန်ပေးရမှတော့သူပို့ယူလိုက်မှာဗောဒါပဲရှိတာစက်ကောင်စီကဝင်ငွေခွန်ကောက်မဲ့ပုဂ္ဂလိကအကြမ်းမာရေးဝန်ထမ်းတွေမှာတော့မြန်မာနိုင်ငံစေကောင်စီတောင်းနဲ့ဂရင်းဆိုင်ရာစေကောင်စီသူနာပြုတ်နဲ့တားဖွာကောင်စီတွေကနေစေကူတာခွင့်လိုင်စင်နဲ့မှတ်ပုံတင်လက်မှတ်ထုတ်ပေးထားတဲ့ဆရာဝန်သူနာပြုတ်တားဖွာလိုင်စင်ရရှိသူနဲ့ဤပညာကျွမ်းကျင်သူတွေပါဝင်ပါတယ်။အဲ့ဒီဝင်ငွေခွန်တွေကိုမြို့နယ်အခွန်ဦးစီးဌာနမှကဝင်ငွေနှစ်ကုံဆုံးပြီးနောက်အခွန်စည်းကြမှုဆောင်ရွက်ရမှာစေယုံစေကန်းနဲ့ကျမ်းမာရေးလုပ်ငန်းတွေကနေနှုတ်ယူပေးသွင်းခဲ့တဲ့ဝင်ငွေခွန်ကိုစည်းကြမှုအရာစတဲ့ဝင်ငွေခွန်မှခုနိုင်ပေးရမယ်လို့စက်ကောင်အစီကဆိုထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်